အားလုံးပဲမင်္ဂလာပါမတ်လ17ရက်ကနေပြီးတော့18ရက်အတွင်းတောက်ကြသားသမီးရဲ့တပတ်စာပြောင်းလာကိုပေါ်ချပြပါအဲ့တော့တောက်ကြသားသမီးဒီကလာမှာတော့လုံးဝချန်တာတွေထင်ကောင်းလွှဲချွတ်နေတတ်ပါတယ်ဒီကြာစီစဉ်ထားတဲ့ကိစ္စတွေလည်းကျွန်တော်တို့ပြည်လွှဲလုပ်နေတယ်လုပ်ငန်းတွေကကျွန်တော်တို့အစင်ပြည်လို့လည်းကျွန်တော်တို့ပြည်လွှဲပြည်နေတယ်နော်လုံလောကိုင်ပတ်တွေမိတ်ဆွေတွေလည်းကျွန်တော်စိတ်ပေါ်သားမတဲ့ဆက်နေတယ်ပြီးတော့လုပ်ငန်းပြောင်းကျင်စိတ်တွေလည်းပေါ်နေနေမှာဒီကလာမပြောင်းတဲ့သေးပါဘူးเนาะပြောင်းတဲ့နေရာမှာအခက်အခဲတွေကြုံရတတ်ပါတယ်ဒါငွေကြီးနဲ့ပတ်သက်ပြီးတော့ကံမကောင်းတဲ့အချိန်ပါเนาะငွေပုံတော့ဖြစ်နေလိမ့်မယ်ဝင်လည်းအပတ်မတင်เนาะရခဲ့ရင်လည်းကျွန်တော်တို့စိတ်ညစ်ပြီးပါရတတ်ပါတယ်เนาะပရိသတ်လောက်ကိစ္စလေးတွေစပြီးတော့ပြဿနာတွေဖြစ်တဲ့ကာလလည်းဖြစ်ပါတယ်အဲ့တော့လူမျိုးကြဘာသာကြရင်နိုင်ငံခြားတဲ့ပတ်သက်တဲ့ကိစ္စတွေပေါ်တော့အဆင်ပြေနေမယ်မိတ်ဆွေဆရာသမားတွေကူညီမစားမှုရမယ်เนาะဒီကိစ္စဘိုးကိစ္စတွေအဆင်ပြေလို့စာဝတ်ပြုစုထားတဲ့သူတွေအင်တာဗျူးပြုစုထားတဲ့သူတွေကဒီကာလမှာအောင်တဲ့ကာလလည်းဖြစ်ပါတယ်နော်အဲ့တော့ဒီနေ့ညနေဆောင်ညနေ3 နာရီ4 နာရီလောက်ပေါ့နော်အဖွားလေးတို့မှာတွားကြလို့သက်ချက်တော်ဆိုင်ရည်ရှင်မှာပြောပြီးတော့နော်ကိုယ်မှာခက်ခဲနေတဲ့ဝိကြီးခက်ခဲတွေနော်အခြားသောခက်ခဲဒီဘက်ကိုတက်ဖို့ဒီဘက်ကိုစတောင်းအဲ့လိုလူတိုင်းလိုက်မှဆိုရင်ကိုယ်မှာခက်ခဲနေတဲ့ခက်ခဲတွေပြောပြီးတော့အောက်ဆုံးချက်သားများဟိုချရရှိတော့